ဟုတ်ကဲ့ဆရာကြီးမင်္ဂလာပါခင်ဗျာမင်္ဂလာပါပင်လုံးစားပြီးကုစားပြုမိပြီတဲ့တန်ငယ်မိဗျာဒီတစ်ပတ်မေးခွန်းနေရာများလေဆရာကြီးမျိုးတူရနှစ်ခုတခါရင်မိလိုက်ပါဘေးပေါ့အကျိုးရှိတာပေါ့ဒါရဲ့ဘာလို့တစ်ချက်ခုနှစ်ချက်ပြဆိုတော့နော်ဟုတ်ပြီမိပါဘုံမင်းမြတ်ထားတော့ဒေါ်ဆန်းဆန်းဝင်းဖြစ်ပါတယ်ဟုတ်ပြီအသက်ကတော့53နှစ်ပါကောင်းပြီဗျာပဲခူးမှာနေထိုင်ပါခင်ဗျာဟုတ်ပြီဒေါ်ဆန်းဆန်းဝင်းမင်းမြတ်ထားတော့ဆရာကြီးရှင်ကျွန်မမှာတွေ့တွေ့နဲ့နှလုံးနဲ့နဲ့ကြီးရဲ့ယောဂရှိပါတယ်ဟုတ်ပြီဒါအဲ့ဒါတော့ဒါရဲ့နှစ်ခုရဲ့ယောဂနှစ်ခုအကြောင်းကရှာရင်လေနှလုံးကြီးတယ်ဆိုတာလည်းပဲဆရာကြီးတို့မြန်မာတိုင်းဆေးပညာရှင်အပူကံတဲ့သဘောပဲဟုတ်ကဲ့သွေးတူးတယ်ဆိုတာလည်းသွေးရလေဘူးတူးလို့သွေးတူးတယ်ဆိုတာဒါလည်းအပူသဘောပဲเนาะဟုတ်ပြီဆက်ပါဦးယခုကျွန်မမျက်လုံးရေပောင်တက်နေသည်ဟုမျက်စိဆရာဝန်နဲ့ပြသနေရပါတယ်တဲ့အဲ့ဒါကတော့မျက်စိဆရာဝန်မျက်ခြေမပြတ်နဲ့ဒါအရေးကြီးဆုံးပဲသူသိကျင်တဲ့သုံးခုထဲမှာဒါအရေးကြီးဆုံးပဲเนาะဟုတ်ပြီပြီးတိုင်းဆေးပညာရှင်နဲ့ဆောင်ရယ်ဆောင်ရယ်ပြုမှုနေထိုင်မြို့အကြောင်းလေးကိုဆရာကြီးရှိတောင်းခံပါတယ်ရှင်ဟုတ်ပြီဗျာလာတူမိမြန်ထားတော့ဥလာမောင်ဖြစ်ပါတယ်ဟုတ်ပြီဗျာအတက်ကတော့60နှစ်ပါခင်ဗျဟုတ်ပြီတဲ့ရန်ကုန်မှာနေထိုင်ပါတယ်ဟုတ်ပြီဥလာမောင်လည်းနီးတူရေတင်ယောဂဖြစ်နေ5နှစ်ရှိပါပြီဟုတ်ပြီဥလာမောင်မိမြန်ထားတော့ရေချင်ကြဖြစ်ရင်မြို့ဆောင်ရရမယ်ခင်ဗျအေးအဲ့ဒါကျမရေဘုဟုတုတဘောသားရနော်အများကြည့်အောင်ပေါ့နော်တမန်အားဖြင့်မျက်စိထဲမှာရေတင်ရေတင်လို့ပြောတာတိတ်အရေးကြီးတယ်အရေးကြီးတယ်ဆိုတာဆရာကြီးတိုင်းရင်းစေးမှာစူရိုးရှိတယ်တဲ့မျက်စိအစုံနာအရှုံနှကောင်းအမုံနဲ့ဆိုင်ကြုံတိုင်းပြောတယ်အမှုမမတ်မဲ့နေတော့တကယ်ဖြစ်တော့မှတံမိုးကတည်တာအသက်ရှင်လျက်မျက်စိကကွယ်သွားဆိုဘဝဆုံးသွားပြီလို့ဆိုတယ်နော်မျက်စိအစုံနာမကြတော့ဘူးနာဥနေပြီဆိုရင်သူများပြောတာကိုအကောင်းပြောမှအဆူပြောမှသိနားလေးတို့ကိုယ်ကိုယ်ပြီးနားထောင်တယ်နော်ဒါဟုတ်ကဲ့အဲ့ဒါနာရင်းဖြစ်သွားပြီဆိုဘဝရှုံးနေတဲ့အစုံအရှုံနှကောင်းမှာအဲ့လိုအပူဒါကြောင့်အမအနက်နေစိုးလာပြီဆိုရင်လူမုန်းတယ်ဘလောက်ထိလဲဆိုရင်စီကျန်းနေမှာအကျဉ်းလင်းနေမရတော့မျက်နှင်းဆိုင်စကားမပြောချင်ဘူးမျက်နှင်းဆိုင်မအိပ်ရှင်တော့ဘူးနော်ချို့ဆိုရင်ဒါကိုမုန်းတာမှလင်ပြစ်တာမရပြစ်တာတော့ပြောတယ်ပြန်ပြောမယ်နော်မျက်စိအစုံနားအရှုံနှာခေါင်းအမုံအဲ့တော့ဒီနှစ်ယောက်စလုံးတော့ဆန်းဆန်းဝင်ရောဥလာမောင်အထူးသိထားမှာတော့ခြုံပြောလိုက်ရင်တခွနဲ့ပြောလို့ရှိရင်အပူလွန်လို့ဖြစ်တာအခွက်ရေချိန်မှမဟုတ်ဘူးဒီတာဥပြုံတို့တာဥတွေမှာရေအိတ်ရေအိတ်တွေအဖြစ်များတယ်အသေးအစုပ်တွေမှာရေအိတ်တွေဖြစ်များအဲ့ဒါဘာလဲဆိုရင်ဒါတို့ငငယ်မှာစတင်မှုမဟုတ်ဘောနော်ဥမာရင်ွေခရအိုးကြီးလေရင်ွေပိုးပဲဆူတယ်နော်နှုတ်တိရဘာတွေထွက်လဲငွေတွေအပူတွေနော်အဲ့ဒီအပူနဲ့ဒီမှာကြောက်တင်ဘုံရှေးတော့ဆရာကြီးတို့ငငယ်ကြောက်တင်ဘုံပေါ်တာရဲ့ပကံအခုဆိုရင်အေးတဲ့စတီအဲ့ဒါနဲ့တွေ့လိုက်လို့ရှိရင်အဲ့ဒီအငွေကဘယ်လိုပြောင်းသွားလဲရေဆက်ဒီရေဆက်ဒီအဲ့ဒါအခုရေတည်းရဲ့သဘာဝရေတည်းရဲ့သဘောတအိမ်မှရေအိတ်ကြီးဖြစ်ကြတဲ့အစုံမှဖြစ်အတူတူပဲအကြောင်းခံလေးကိုချုပ်မိအောင်အကြောင်းခံလေးကိုကင်မိအောင်ပြောချင်တာအပူလွန်ပြီးအေးအေးနဲ့တွေ့တဲ့အခါမှာအဲ့ဒါဖြစ်ကြတာအဲ့ဒါတကယ်ကတော့ဆရာကြီးတို့ဘ ഹു တုဒ္ဒဆိုရင်တော့ဒါကမ္ဘာစီးပညာနဲ့မြန်မာစီးပညာ20ကျော်ရဲ့အန်ဒီရှိတာလေးရေချင်တာဒါကြောင့်ဥလှမောင်မေးတဲ့မေခွန်းလေးကနားရှင်းရှင်းနားထောင်ပါအဲ့ဒီရေချင်သူကကြချင်တယ်မြင့်နေတာနော်အတွေ့အကြုံရပြောလို့ရှိရင်ဒါကြောက်ဖို့မဟုတ်ဘူးသိစေချင်တဲ့စီရံနဲ့ပြောတာနော်ရေတွေကအချိန်မီမလို့လို့ရှိရင်ညတွင်ချင်းတခါတည်းအန်ဒီပြေးသွားတာပေါက်သွားတာတို့လုံးဝကိုတုံးမရတော့အောင်ဒီခုနပြောသလိုမျက်စိကဘဝအတွက်စုံသွားမှာနော်တရားနှစ်ယောက်စလုံးကိုမျက်စိနဲ့ပတ်သက်လို့တက်ဆိုင်ရဆရာဝန်တွေပြတာလည်းပဲမျက်ခြေမပြတ်ပါနဲ့ပြောချင်ပါတယ်ဆရာကြီးတို့နီးမြဲလေဆရာကြီးတို့ပြောချင်တယ်နော်ဒီလိုဖြစ်ကြတဲ့အကြောင်းကံအများကြီးတွေမှာခေါင်းလျှော်မှရေချိုးမှတာတွေပါတယ်များသောအားဖြင့်မျိုးသမီးတွေရှေးအခါကခေါင်းလျှော်တယ်ဆိုရင်ခေါင်းလျှော်လျှော်ပြီးအဲ့ဒီမှာခေါင်းကြီးထုံတာဟာဝေယဝတ်စာတွေလုတ်ပြီးတော့မှရေချိုးတယ်အဲ့ဒါမှားတယ်ထုံတာတော့အပူတွေပဲတက်စုတယ်အထောက်တက်စုအပေါ်တက်စုတာပေါ့နော်ပြီးတော့မှသူကအေးအေးခံတယ်အဲ့တော့ခုနအငွေ့ရနေအေးအေးနဲ့တော့ပဲရေဖြစ်တာပေါ့ဒါတခုရဲ့အမျိုးသားတွေကြတော့လည်းပေါ့ပဲသူကခေါင်းအတူဘောကိစ္စမျိုးခတ်ပြီးတော့ဝုန်းဆိုဘေးတိုင်းလမ်းဆောက်တယ်ခေါင်းလောင်တယ်အဲ့ဒါမှားတယ်ကြောက်ဘာလို့ရမလဲဆိုရင်ရီချိုးတဲ့နဲ့ခေါင်းလျှော်တဲ့အခါမှာရီချိုးတဲ့အခါမှာအစွန်အပြားလေးတွေစလောင်းမှာခြီလောင်းလက်လောင်းခြီလောင်းလက်လောင်းတဖြည်းဖြည်းလောင်းချိုးချိုးလို့ပြီးကနေပြီဆိုတော့မှနောက်ဆုံးကိုလျှော်မဲ့ခေါင်းလျှော်လိုက်ဆေးရွက်ပြူတောင်ပြောတယ်ဘယူတီပါလာသွားမယ်ဆိုရင်တော့မှရီချိုးပြီးမှခေါင်းသွားလျှော်ခေါင်းလျှော်ပြန်လာမှရီမချိုးနဲ့သပင်ကျွတ်မယ်တိမ်ဆွဲမယ်အခုရီတိန်နော်ရီတိန်မြင်သပင်ကျွတ်မယ်အဆုတ်လိုက်ဆုတ်လိုက်ကျွတ်မယ်သပင်ဆိုးဆိုးဖြူမယ်အဲ့ဒါတွေအတွက်ရီချိုးနည်းလေးပြင်ပါလို့ပြောချင်ပါတယ်ရေချိုးတိုင်းချိုးတိုင်းကိုရ
ရေမချိုးမီခြိပွားနဲ့လက်ဖွာကိုရေဆိုစားနေပေါ့ဘုဒ္ဓသားတွေ့ကြည်လေတကူလုံးရှိတဲ့အပူတွေကစားပွက်လိုက်တော့ဘယ်ကိုပြေးလာကြလဲအေးတဲ့နေရာပြေးလာပေါ့အဲ့ဒီအပူအေးနှစ်ခုကိုမျှကြည်လုံနိုင်တာဟာအကုန်ကြမများပဲရတဲ့စီးပညာမြမတိုင်းရဲ့စီးပညာစစ်စစ်ပဲသားရဲ့နော်ဒါလည်းရေချိုးနီးပေါ့နော်နောက်တစ်ခုစီးကိုတက်ရရင်လည်းပဲအဲ့ဒီစီးကွာမျက်စိကိုဒုက္ခအပြေဆုံးပဲစီးကိုဆိုတော့စီအောင်လေးရှိတဲ့လူအဆက်ကြီးတဲ့လူစီအောင်မိမှသွားတယ်ဆိုရင်အဲ့ဒါကျမ်းမာရေတော့ ठी ပြီနော်ဒါကြောင့်မလို့စီးသွားခြင်းသွားပါစီးသွားပြီလည်းသွားတဲ့ပမာဏတည်းချက်ချင်းကြီးပြန်တော့ပါစီးသွားပါချက်ချင်းကြီးပြန်တော့ပါဒါဆိုအခုဆရာကြီးရှိတယ်ဆရာကြီးပြန်တုံ့ပြန်ကြရတယ်ဒါတို့မီဒီယာတွေကကြားမှာနော်ဘေယောဂသွားကုမှလည်းဆိုပေါက်တော့ယောဂဒီလားနော်ပေါက်ပြီပါလို့လေတောက်စာပေါ်တိုင်းအဲ့ဒါကျမ်းမာရေတည်းသိကောင်းတယ်တန့်ရှင်းတာပေါ့အထင်မှာနော်အဲ့ဒါလေးလေးပဲမမေ့ပါနဲ့လို့ပြောခြင်းပါတယ်နော်နောက်တစ်ခုကတော့ဓာတ်စာအဖြစ်ပြောခြင်းတယ်နော်အဲ့ဓာတ်စာကတော့စီးတယ်မကဘူးဝမ်းရောလေရောနော်ဝမ်းရောလေရောအမျိုးသမီးဆိုသွေးရောစီးဝမ်းသွင်းလေသွေးလေဆိုလေးခုအဲ့ဒီအပုတ်လေးခုစင်သွားအဲ့ဒီမျက်စိကောင်းတာပဲအခုဆရာကြီးတို့မျက်စိရည်ဘူးကအဖြစ်ပြောရင်လေဒါအခုများတဲ့သူဖတ်လို့ဒါသူအနည်းဖတ်ပါဆိုမျက်မှန်ချွတ်ဖန်ရသေးတယ်နော်ဒါဟိုစိတ်ထဲမှာဟိုကြောညာတာမဟုတ်ပါဘူးအားကြစေချင်တာပါသူတို့အသက်လေးတွေငငယ်ပဲရှိသေးတယ်ဦးလှမောင်ဆို53တမီးဒေါ်ဆဆန်းဝင်းဆို60 53ဒလော်လေးတွေရှိသေးတယ်နော်အဲ့လိုလေးစောက်စိုက်အဲ့လိုစောက်လျှောက်ထားပဲလေစောက်လျှောက်တော့အများကြီးကောင်းပါလေကျောင်းမလို့ကောင်းကြပါစေကောင်းသောမျက်စိပိုင်ရှင်များဖြစ်ကြပါစေအပူနဲ့အေးနှစ်ခုမှာကဲဒါလည်းပြောကြည့်ပါဦးအပူနဲ့အေးနှစ်ခုမှာဘာတွေလွန်နေလဲတာရဲ့ပူတွေလွန်နေရပါဘာဒါပေမဲ့မျှကြီးကဘာနဲ့ညှိမှရလဲတာရဲ့အေးနဲ့အေးအဲ့ဒါအစာအေးအေးစိတ်အေးအေးဥဒုအေးအေးအဟာရအေးနော်အရေးလေးပါအေးနော်တာအကြောင်းလေးပါကံအေးအေးစိတ်အေးအေးဥဒုအေးအေးအဟာရအေးအဲ့ဒီအဟာရတွေမှာနီးစွာသောအကြောင်းတွေပြောလို့ရှိရင်ဘသူကပူရအစာအဟာရတိတ်ကြီးပါလေကြောင်းမလို့အဆက်အကျော်ရှောင်ပါချင်ခါစားပါလို့အချုပ်ကလေးပြောကြည့်ပါလေနော်အားလုံးအပူတွေငြိမ့်ပြီးတော့ကြည်လင်တောက်ပါတော့မျက်စိပိုင်ရှင်များဖြစ်ကြပါစီလို့မေတ္တာပို့သားရဲ့ဒီကိုချုပ်ပါတယ်အားလုံးအစာဝအနာခင်ပြရရှင်းကြပါစီအခုလိုမျိုးဆရာကြီးမတော်ဆန်းဆန်းဝင်နေဦးလာမောင်အတွက်ဖိတ်ကြားပေးတာအောင်ကျင်းနဲ့နှစ်သိမ့်မိမယ်လို့မျှော်လင့်မိပါတယ်အခုလိုမင်းမြန်ပေးရတဲ့အတွက်လည်းကျေးဇူးတင်ပါခင်ဗျ